စစ်အာဏာသိမ်းပြီးနောက်ဒီလိုမနစ်မြို့ဘွယ်ရရက်ဆက်မှုတွေကိုမြင်တွေ့လာရပြီးနောက်မှာတော့စစ်အာဏာရှင်ကိုလက်နက်ကင်ပြန်တိုက်ဖို့ဆုံးဖြတ်ခဲ့တဲ့သူတွေအများကြီးရှိခဲ့ပါတယ်။အဲ့ဒီလိုဆုံးဖြတ်ခဲ့တဲ့အထက်မှာကိုရခိုင်လည်းပါဝင်ခဲ့ပါတယ်။ကိုရခိုင်ဟာတချိန်ကရဲတပ်ဖွဲ့ဝင်တဦးဖြစ်ပြီးတော့စစ်အာဏာမသိမ်းခင်ကတပ်ဖွဲ့ဝင်ခွဲခြားဆက်ဆံတာတွေရာထူးဝယ်ယူရတာတွေကြောင့်သူကရဲတပ်ဖွဲ့ကိုစိတ်ကုံနေခဲ့တယ်လို့ဆိုပါတယ်။ပရိဒသမားတွေကိုရဲတပ်ဖွဲ့ဝင်တွေကအကြမ်းဖက်မှုတွေကိုမြင်တွေ့ရတဲ့အခါမှာတော့သူ့ရင်မှန်းချက်ပန်းနိုင်ဟာဒူရဲအုပ်ဖြစ်ရထက်စီဒီအန်ပြုတ်လုပ်ရေးဖြစ်လာပါတော့တယ်တော်လိုင်းရေးသမားတယောက်ဖြစ်လာမှုဘာတွေတွန်းအားပေးခဲ့လဲဆိုရင်တော့ကျွန်တော်စပြီးတော့အာနာသိန်းကလေးကကျွန်တော်ဒီတက်ဖွဲ့တယ်မှာကျွန်တော်စိတ်မပြောချင်တော့ပါဘူးမပြောချင်တော့ဘဲနဲ့ကျွန်တော်အိုက်ကနေပြီးတော့ကျွန်တော်စီဒီအန်လုံးမယ်ဆိုတော့လက်ထဲမှာကြည့်လိုက်တော့ကျွန်တော်ရဲ့လာတာ9000လောက်ပဲကျန်တော့တယ်ကိုတော့လည်းပဲကျွန်တော်ခဏစောင့်တယ်စောင့်တဲ့အချိန်မှာပဲကျွန်တော်ဒီ Facebook တွေပါကြည်ရင်းနေပဲဒီလို Pride သမားတွေကိုရဲတွေကဒင်းနေနဲ့လွှတ်ရိုက်တဲ့အချက်ကြောင့်အချက်ကတော်တော်ကိုကျွန်တော်ကိုတွန်းအားပေးခဲ့ပါတယ်ဒါရဲနဲ့ပြည်သူဆိုတာနေသူကထိတွေ့ဆက်ဆံနေရတာကိုရောင်ဒီလောက်ပြည်သူရဲရဲဆက်ဆက်ရိုင်းနဲ့တတ်ဖြတ်တာတွေကိုလုံးဝမလုံးသိမ့်ဘူးလို့ကျွန်တော်စိတ်ထဲမှာတော့ကျွန်တော်ထင်တယ်ကျတဲ့ဖွဲ့ဦးလည်းကျွန်တော်ဒီလောက်ကြီးတော့မယိုင်းလိမ့်မယ်လို့မထင်ခဲ့ဘူးပြအမိတ်ဆိုတာကတက်ဖွဲ့တယ်မှာအမိတ်ဆိုတာတော့ရှိပါတယ်မတရားတဲ့အမိတ်ဆိုရင်ဒါပြည်ဆံခွင့်ရှိတယ်ပေါ့အဲ့ဗီဒီယိုအချက်ကပဲကျွန်တော်တော်လိုင်းဒီမှာတယောက်ဖြစ်လာဖို့ဒုအားပေးခဲ့ခြင်းဖြစ်ပါတယ်ဆယ်နှစ်နီးပါးတာဝန်ထမ်းဆောင်ခဲ့တဲ့ရဲတပ်ဖွဲ့ကိုစွန့်ခွာဖို့ဆိုတာမလွယ်ကူဘူးလို့သူကဆက်ပြောပြပါတယ်အရင်ကတည်းကသူကမမျှတဘူးထင်တဲ့ကိစ္စတွေကိုအားနေသူဘက်ကဝင်ရောက်ကူညီပြီးရန်ဖြစ်လေရှိတာကြောင့်သူ့ကိုခက်ဆိုးဆိုးလူငယ်တူလို့သူ့မိဘတွေကယူဆပြီးတော့ရဲတပ်ဖွဲ့ဝင်တွေကိုဝင်ခိုင်းခဲ့တာပါဒါပေမဲ့သူ့မိဘတွေထင်တယ်လို့ရဲတပ်ဖွဲ့မျိုးမဟုတ်ခဲ့ဘူးလို့သူကဆိုပါတယ်ကျွန်တော်ဆက်တာဝင်ချင်းမှာပဲတင်တန်းနေပါဆင်းပြီးတော့ကျွန်တော်တွေ့ကြုံခဲ့ရတာဒီရဲထဲမှာမမျှတခြင်းတွေနဲ့ဒီအထက်ထဲမှာပဲဒီတပ်ဖွဲ့တွေမှာပဲဒီအကြမ်းတွေပါလိုက်စားနေတဲ့ခြာစားနေတဲ့စိတ်ဓာတ်တွေကိုကျွန်တော်တော်တော်များများတွေ့ခဲ့ရတယ်။ကျွန်တော်တွေ့ကြုံခဲ့ရတာကျွန်တော်ဒီဘွဲရတယောက်နဲ့ဒီဂျဲတဲ့ကိုဝင်ခဲ့တဲ့အတွက်ကြောင့်ကျွန်တော်ဒူရဲကိုဖြေခံနေမှာပဲကျွန်တော်ကိုတင်နှမ်းမဲ့တက်ရမယ်။ဒီပြင်တင်နှမ်းမှာပဲတက်ရမယ်။အဲတင်နှမ်းမဲ့တက်ရမယ်။30ပေးရမယ်။ရေးပြေလူတွေတွေပါအကုန်လုံးအောင်အောင်မယ်ဆိုပြီးတော့ကျွန်တော်ကိုဒီရုံးဘွဲကအကြာရှိရဲ့ပတ်သက်ကထွက်လာတော့ကျွန်တော်ဂျဲတဲ့ဘွဲကိုတော်တော်လေးစိတ်ပြက်လာမိတယ်။အဲထွက်စာတင်ခဲ့တဲ့ချိန်မှာပဲဒီထွက်စာရဲ့နောက်ကိုဝေချင်းမလိုက်နိုင်တော့ထွက်စာကအမိုက်ပုံးတဲ့ကိုရောက်ရှိခဲ့တယ်။ပြီးတော့အမိုက်ပုံးနဲ့မရောက်ရင်လေကျွန်တော်တဖက်ချောနဲ့ပြန်တုံးခဲ့တယ်တဖက်ချောသူတို့ရုံးစာအနေနဲ့တဖက်ချောပြန်တုံးခဲ့တယ်အဲ့မှာတော်တော်စိတ်ပြတ်မိရဗျစိတ်ပြတ်မိရင်လည်းကျွန်တော်ရဲတပ်ဖွဲ့ကိုဒီလိုမျိုးပဲစိတ်ညစ်လိုက်စိတ်ပျော်အလိုသွားရင်းနဲ့ပဲကျွန်တော်ဒီလိုမျိုးတရုတ်တိုက်ရင်ပါလာရင်းနဲ့ဒီအိုက်ကနေပြီးတော့ကျွန်တော်ရခိုင်ပြည်နယ်ကိုအပြောင်းခံခဲ့ရပါဗျတခွဲ3အိုင်ကန်တော့လာလေပြူနေနေလက်ရှိမှာတော့သူက0ပျောက်ကြားအဖွဲ့မှာဒုတိယခေါင်းဆောင်ဖြစ်တာဝန်ယူထားပြီးတော့စစ်စင်ရေးတွေကိုလှုပ်ဆောင်နေပါတယ်0ပျောက်ကြားတက်ဖွဲ့ကိုနေစည်းမချပျောက်ကြားတရင်ဖြစ်ပုံဖော်နိုင်ဖို့ကိုလည်းသူတို့လှုပ်ဆောင်နေတာပါသူတို့အဖွဲ့ဟာရွှေလျားပျောက်ကြားစနစ်နဲ့စစ်ကောင်စီကိုတိုက်ခိုက်နေတာဖြစ်ပြီးမြင်းချံပလဲအရာတော်နဲ့6ဦးမြို့နယ်တွေမှာတခြားဒေသခံ PDF အဖွဲ့တချို့နဲ့ပူးပေါင်းပြီးတိုက်ပွဲတွေဖော်ဆောင်နေကြပါတယ်ဆိုမနေတော့ပါဘူးဟိုတိုက်ပွဲ15ပွဲရှိခဲ့တယ်ကျွန်တော်တို့အဲ့မှာပဲကျွန်တော်တို့ဟိုတိုက်တယ်ကျွန်တော်တို့အဖွဲ့ကျွန်တော်တို့ရဲ့အဖွဲ့ရဲ့ပြည်မှာလည်းကျွန်တော်တို့ဒီတိုက်ပွဲဖြစ်စဉ်ကိုကျွန်တော်တို့အများနဲ့ထုတ်ပြန်လေးရှိတယ်ကျွန်တော်တို့ဒီဘုံကားနဲ့တိုက်ခဲ့တဲ့တိုက်ပွဲတွေရောဒီဘက်အရာတော်ဘက်မှာလည်းကျွန်တော်တို့ဒီမိဘပြည်သူများတောင်းဆိုထားလို့ဆိုပြီးတော့ကျွန်တော်တို့ဖယ်နေရမဆိုကျွန်တော်တို့မခွဲကြမယ်နဲ့ဟိုနေစီမချ0ပျောက်ကြတက်ဖွဲ့ဖြစ်ပြီးတော့ကျွန်တော်တို့အမိလည်းပြောင်းထားပါတယ်ဗျာကိုရခိုင်ရဲ့ဘဝမှာအလှည့်ပြောင်းတွေများလွန်းလှပါတယ်ရဲတပ်ဖွဲ့ဝင်ဖြစ်ပေမဲ့သူကတိုက်ပွဲတွေနဲ့ရင်းနှီးခဲ့သူပါရဲတပ်ဖွဲ့ဝင်ဖြစ်ရခိုင်ပြည်နယ်မှာတာဝန်ထမ်းဆောင်စဉ်က
သူတောင်းရင်ကြတဲ့အရှိတန်းစခန်းကိုရခိုင်တပ်တော်အေအေကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့အာစာအဖွဲ့ကလည်းဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်တိုက်ပွဲအတွေ့အကြုံတွေရှိခဲ့ပါတယ်အခုတော့သူကစစ်ကောင်စီကိုပြန်လည်တိုက်ခိုက်နေတဲ့တော်လိုင်းရေးခေါင်းဆောင်တဦးဖြစ်တိုက်ပွဲတွေရင်ဆိုင်တိုက်ခိုက်နေပြန်ပါတယ်အရင်တပ်ဖွဲ့နဲ့ဒီတော်လိုင်းရေးမှာလက်နက်ကန်ရတဲ့ကွာခြားချက်ကတော့လူတယောက်ကဒီမွေးဖွားခြင်းနဲ့တေဆုံးခြင်းကြားထဲမှာအတိတ်ပဲရှိတဲ့လုပ်ငန်းကိုပဲကျွန်တော်လှုပ်ရှင်တယ်လို့ဒါကျွန်တော်အငယ်တည်းကကျွန်တော်ဒီမှာရည်ရွယ်ချက်ရှိပါတယ်ကျွန်တော်တို့အခုဂျက်ကွက်ထဲမှာကျွန်တော်တို့ဒီလိုရန်ဖြစ်တယ်အဲ၃ယောက်၁ယောက်နဲ့ရန်ဖြစ်နေအောင်ဒီ၁ယောက်ဘက်ကနေပြီးတော့တိတိမတိတိကျွန်တော်ကအလုံးမှုကိုယ့်ချိန်မှာမမြတ်တအောင်ဆိုရင်ကျွန်တော်ဝင်ပါတဲ့အချက်ရှိတယ်ဒီလိုမျိုးပဲအာနာသိန်းတို့ဒီဂျက်တဖွဲ့ဝင်နေတာပြစ်ခတ်ဆန္ဒပြသူတွေပြစ်တယ်တတ်တယ်ဆိုတာကျွန်တော်အိုက်ဆိုင်တယ်ကျွန်တော်မခံနိုင်လို့ဒီကျွန်တော်ပြည်သူနဲ့ပူးပေါင်းပြီးကျွန်တော်တော်လိုင်းလေးလုပ်တဲ့ချိန်မှာနေရာတွေဂျာတူးတွေငွေကြေးတွေထက်ပြည်သူရင်ဝင်ကတကယ်အေးမြတယ်နေရာဖြစ်တယ်ဆိုတာကိုကျွန်တော်ယနေ့ချိန်ထိကျွန်တော်တွေးကြည့်ခဲ့ရတယ်တိုက်ပွဲတွေနဲ့အသားကျနေတဲ့ကိုရခိုင်တို့အဖွဲ့ကအသက်တွေနဲ့ရင်းမီတိုက်ပွဲဝင်နေရပြီမဲ့စိုးရိမ်စိတ်မရှိဘဲရဲဘော်ရဲဘက်အချင်းချင်းစနောက်ကပေါ့ပေါ့ပါပါပျော်ပျော်ရွှင်ရွှင်နဲ့တော်လန်ရီးကိုလှုပ်ဆောင်နေကြပါတယ်အလွဲတွေကတော့ရင်ကုန်တာပဲဖြစ်ဖြစ်ကျွန်တော်တို့ဒီပျော်စရာပဲဖြစ်ဖြစ်ဆိုရင်တော့ကျွန်တော်တို့ဒီပလဲကဘုန်းကားနဲ့ကျွန်တော်တို့ဥပေါင်းစစ်တင်ရေးမှာကျွန်တော်တို့တွားရောက်တိုက်ခိုက်ခဲ့တယ်။တွားရောက်တိုက်ခိုက်တဲ့အချိန်မှာဒီလိုမျိုးဒီတရင်ကြိုရပြီးတော့လင်းမြန်နဲ့လာပြတ်တာပေါ့နော်။လင်းမြန်နဲ့လာပြတ်တော့ကျွန်တော်အဖွဲသားတွေကဒီအင်းကြီးအနီဝှက်ထားတဲ့လူတယောက်ပါတယ်ပေါ့။အဲတော့သူအတွေ့အကြုံကလည်းအခုမှအဆဆိုတော့သင်ပြရင်သူ့ကိုကျွန်တော်တို့ကဒီလိုဝိုင်းစားတာပေါ့။လင်းအပေါ်ကလည်းလင်းမြန်လာတယ်။သူ့မှာဟိုပင်ကိုပြေကြတော့မှလို့ဒီပင်ကိုပြေကြတော့မှလို့ ਨੇ အလိုလိုပျော်စရာလည်းရှိဘူးပါတယ်။ဟိုရှင်းပြရင်ဒီဟိုအရာတစ်ခုခုကိုကျွန်တော်တို့တရားကြီးစိုးရိမ်စိတ်ကြောက်စိတ်နဲ့ကျွန်တော်တို့ဘယ်တော့မှဖြတ်တန်းလို့မရှိပါဘူးကျွန်တော်တို့အတက်တွေနဲ့ကျွန်တော်ဘဝတွေပိတ်ဆက်ပြီးသားဖြစ်တဲ့အတွက်ပျော်ပျော်ရွှင်ရွှင်နဲ့ကျွန်တော်တို့ဒီဟိုတိုက်ပွဲမှာလည်းကျွန်တော်ပျော်ပျော်ရွှင်ရွှင်နဲ့ဟာတာရင်နဲ့ကျွန်တော်ဖြတ်တန်းတယ်ဒါမိဖုကအာတာကျဲချိခဲ့ရင်တော့ကျွန်တော်အလိုမျိုးဖြတ်တန်းတယ်ဒါတွေကဟိုတိုက်ပွဲပြီးရင်ပြန်ပြောရင်ဒါအဖွဲထဲမှာအရန်ပျော်ဖို့ကောင်းတဲ့အချက်လက်တွေဖြစ်ပါတယ်ဗျလက်နက်ကင်တော်လန်ရေးတပ်ဖွဲ့တွေရဲ့အဓိကလိုအပ်ချက်ဖြစ်တဲ့လက်နက်ခဲယံလိုအပ်မှုကိုတော့သူတို့ရင်ဆိုင်နေရစေပါသူတို့ဘာသာထွင်ထားတဲ့ Z16 ဆိုတဲ့လက်လုံတနက်တွေနဲ့လက်နက်အင်အားအစမတန်တာလွန်တဲ့စစ်တပ်ကိုအန်တုနေရတာမျှတတဲ့တိုက်ပွဲတစ်ခုမဟုတ်ဘူးဆိုတာသိပေမဲ့သူကတော့ရှောက်လှမ်းနေစေပါအဖွဲ့ထဲမှာတော့ဘာကူညီလဲတော့ဆိုတော့ဒီတော်လန်ရေးသမားအဖွဲ့တိုင်းကတော့မပြည့်စုံခြင်းနဲ့ရပ်တည်နေရတာဆိုတော့အခက်ခဲပေါင်းစုံရှိပါတယ်ခက်ခဲပေါင်းစုံရှိပါတယ်ဆိုတော့ကျွန်တော်တို့ကျန်တဲ့အခက်အခဲတွေကိုကျွန်တော်တို့ကြော်လွားနိုင်တယ်ကျွန်တော်တို့တောက်ထားနိုင်တယ်ကျွန်တော်တို့တော်လိုင်းသမားဖြစ်နေတဲ့အတွက်ကျွန်တော်တို့မှာလက်နက်နဲ့ခဲရံနဲ့အဓိကလိုအပ်ပါတယ်အဲအားလုံးလည်းကျွန်တော်တကယ်အလူရှင်တွေကိုလည်းကျွန်တော်တို့ဇီရိုးပြောက်ကြားတပ်ဖွဲ့မြင်းကြံကိုလည်းကျွန်တော်တို့အလူရှင်တွေလည်းတိတိယောက်လူပေးပါလို့တကယ်လုံးနေတော့အဖွဲ့အစည်းဖြစ်သည့်အတွက်ကျွန်တော်တို့ကျန်တဲ့စားဝတ်နေရေးကိုကျွန်တော်တို့ဘာနဲ့ပဲစားရစားရပါကျွန်တော်တို့ဒီလက်နက်နဲ့ဒီခဲရံတွေကိုကျွန်တော်တို့တကယ်လိုအပ်ပါတယ်အဲကြောင့်မလို့ကျွန်တော်တို့ရဲ့တောက်တိုင်နေရာလဲဒီကျွန်တော်တို့ပြည်သူသားဖြစ်တဲ့အတွက်ပြည်သူတွေကိုကျွန်တော်ဒီနေရာနေပြီးတော့ဟို supporting ကျွန်တော်တို့အဖွဲ့ကိုလက်နက်ခဲရဆပိုးတင်ကျွန်တော်ပေးတဲ့ခြင်းမလို့ကျွန်တော်တောင်းဆိုချင်ပါတယ်ခက်ဆိုးဆိုးသားလေးဖြစ်တယ်ဆိုပြီးမိဘတွေကရဲတဲ့ထည့်ပေးခဲ့ပေမဲ့အခုချိန်မှာတော့စစ်ကောင်စီကိုပြန်တိုက်နေတဲ့သူတို့သားအတွက်မိဘတွေဂုဏ်ယူနေလိမ့်မယ်လို့ကိုရခိုင်ကမျှော်လင့်နေတယ်လို့သူ့ရဲ့လုပ်ဖို့ကင်ပဟောင်းတွေဖြစ်တဲ့ရဲတပ်ဖွဲ့ဝင်တွေကလည်းအေးမြတဲ့ပြည်သူအရေးမှာခိုလုံမှုသူကဖိတ်ခေါ်လိုက်ပါတယ်ခင်ဗျာကျွန်တော်တို့အခုကျွန်တော်ရဲစီဒီရန်ကျွန်တော်ပြည်သူနဲ့ပူးပေါင်းတယ်ကျွန်တော်ညနာငယ်ရခြင်းဒဇက်လေးမှာကျွန်တော်မရှိခဲ့ဘူးပါဘူးအခုချိန်ကြီးပါဒါဟိုမေတ္တာပေးရင်မေတ္တာပြန်ရတယ်ဆိုတာတကယ်မှန်ပါတယ်အဲကြောင့်မလို့ကျွန်내ရတက်ဖွဲ့ဝင်ဟိုညီကိုမောင်မများလည်းဒီတော်လိုင်းဒီလိုအမေ့ဆိုတာကမတရားတဲ့အမင်းကိုတွန်းလှန်ခွင့်ရှိပါတယ်ဖီဆန်ခွင့်ရှိပါတယ်အဲကြောင့်မလို့ဟိုမတရားတဲ့အမင်းပေးတာကိုလုံနေဖို့မလိုပါဘူးပြည်သူနဲ့လာပူးပေါင်းမှာတကယ်အေးမြပါတယ်ရှင်းပြောရင်ဘလောက်တောင်အေးမြလဲဆိုတော့ကျွန်တော်တို့ကျွန်တော်စားနေတဲ့ပကံကျွန်တော်ဝင့်နေတဲ့အဝတ်တွေဒါကျွန်တော်ကို
ဟိုခိုင်းကြမလို့ဗျာကျွန်တော်စေတနာနဲ့လုပ်ပေးကြတယ်ပြည်သူပြည်သူကအဲ့လောက်ထိရဲစီရီယန်တို့ကိုလက်ကမ်းကြိုဆိုရဆိုတာကျွန်တော်ယုံကြည်တယ်အဲ့ကြောင့်မလို့ပြည်သူနဲ့အမြန်ပူးပေါင်းပါလို့ပြောကြားလိုပါတယ်ညီညာတွင်းဝဲသည်တွင်းဝဲသည်သမင်းနဲ့သမင်းနဲ့ခဲလျာများဟုခဲလျာများဟုသားသောရာသည်တို့သားသောရာသည်တို့တိုင်းပြည်နဲ့တိုင်းပြည်နဲ့